Hello, Ngabano. Today, car, see, I think, Pimye, say a drink, kay, there's or a salio, sabiroma, papiabimeno. Tanai, lim, I know, shall. Grandma, then, do say, changing, shall jay ya, o me, pia, dear cool door, in my misery, gabby, lutio trippy, like thee. Lagandi, sabin, see, be, general, do she got one, e, Nanessa, sabi, domaho. นี่เอี่ยมญาโกอสินเตจูลุถาอีอะชุเนี่ยญาไนปูเตญญาเรเตขูจายาลีดีจนอดูดีตนาอีลีมันนูมั่นๆท้าบิชอกจาอีจนอดูนินแท้จ่มะกว่าไล่ปาลาดออะยากาปินเลออดันผิดอีตะวงวงตะวอวอเมญจ้าหนีจายาดีโมกะมาตะคาเตยันเยเสดีดีตูกะเมเยเสแท้ต้วยาดอยัวญาเรจนอมั่นมิดอยัวกา จิงตะลิยัวดีละกองกะปูบะตินโทมโหตะคินบะตินชิคินกะอะลุตะมาตะมะกะยะคุญะมาปีตะถุลงงานกุมณีอิสาติฉะจุยผิดไปอิช้างมะดียะคันยูมะมะยะคันกั้นจีตุซีเส้นณีจายะจนอโดอิไซคยีโกกั่นลั่นเผ็ดณีจะลีดีจนอโดดีมะจาคณะกู้โตผิดกู้จะยะลีดีตันด้วยมะยอมมีนอซงกู้ยาดอช้างกะ ช่างหูเป็นมะขอไถจีญินนี้บ้าเจอีโทช่างหูกู้พี่ดออะคาบัสกาจ่งเลยดีบัสกาตะอ่องหลอกซีพี่ดอตันด้วยมิ้วตุยောက်จะเลยดีตันด้วยมิ้วมาบ้องอเนงเหงจ่ายอยู่อโชตะเวอเป็ดอสีชื่อดอเลยไม่ติมะตาหล่าจีตายาสุปีเลี่ยเป็นชื่อเลยอียงเมียดีชื่ออะไปมาตองปอสะคันกะลีเนปูตุเลยดีตันด้วยมิ้วชื่อจนออิลูกันมากู้จ่อยินยะคูตะกะดุญะมาซากะติกะผิดเลยดีอ่อฉ่อยีอภเวกูกู้จ่อยินดูลูไตเป็นข้องส่องเลยจ่าเลยดีบีอาร์เอแตดแตดแลชื่อ
င်းကိုပင်ပြုကြသည်ဟုဆိုလေသည်ကျွန်တော်တို့သည်ထိုစစ်ဘိုလ်ထံသို့ဘိုလ်ကြီးသခင်တင်မြတ်အားလွတ်ကြ၏ကျွန်တော်တို့ကိုယ်တိုင်ကမဆက်ဆံကြချေထိုစစ်ဘိုလ်ကိုခက်လန်းလန်းမှသာမြင်ဘူးပါသည်တို့ရာတွင်မမေ့နိုင်ပါတော်မျိုးလန်းချင်းကလေးပေါ်ရင်ဖြစ်လေသည်တထက်အိမ်နှင်ကလေးတစ်ခုရှိတွင်တော်တော်သားနာသောကားတစ်စင်းထိုးရက်လိုက်လေသည်လူတယောက်ကပြေးစင်းလာပြီးအပြင်းမှတကားဖွင့်ပေးလိုက်လေသည် BIA စစ်ဘိုလ်တယောက်ကားပေါ်မှဆင်းလာသည်သူသည်ရနိုင်သမျှစစ်ဝတ်ဆက်စားတွင်စင်ရင်ထားလေသည်တရေပြောင်ဘုဖက်နဲ့ကြီးမှာဒူးကောင်းထီရောက်သည်ဘောင်းဘီနှကန်းကိုဖက်နဲ့ထင်းမှသွင်းထားသည်ဆာမူရိုင်းဓာရှိကြီးကိုလွှဲထားသူသည်ခါကော်မျက်နှာမော့လျက်အင်္ဂလီပေါ်သို့ခတ်တုတ်တုတ်တက်သွားသည်မကြာမီပြန်ဆင်းလာပြီးကားပေါ်တက်လိုက်လေသည်ရခင်ကလိုကားတကားလာပိတ်ရလေသည်ပြေးလင်ပြေးချင်းကားထွက်သွားလေသည်ထိုဘိုး၏မျက်နှာကိုကျွန်တော်ကောင်းစွာမမြင်လိုက်ရမြင်လဲမြင်ဖို့မလိုပါသူသည်တမနစ်မြသောအချိန်အတွင်သူ့အမူအရာဟန်ပန်ဖြစ်မည်သူ့အကြောင်းကိုဝန်ခံပြောပြသွားလေပြီနောက်တခါသူ့အားဘိုးရန်အောင်ကိုတိုင်လာ၍အရေးယူစုံစမ်းပြီးယာထူးမှချလိုက်သည်ဟုသိရလေသည်ညတွင်အုတ်ချုပ်ရေးအဖွဲတရားယုံနာအိတ်ကြရလေသည်မအိတ်ခင်တန်တွဲခရိုင်တာဝန်ခံတော်လှန်ရေးရဲဘော်များနှင့်နိုင်ငံရေးဆွေးနွေးပွဲကျင်းပသည်သည်ဂျပန်ကိုခုခံတော်လှန်ရမည်အကြောင်းမဟာမိတ်များထံမှအကူအညီရသလောက်ယူရမည်ဖြစ်ကြောင်းဖက်စစ်ဆန့်ကျင်ရေးပြည်သူစစ်ကြီးများ၏အကြောင်းများကိုရှင်းပြကြလေသည်တန်တွဲသာဂွာသားများပြောသောစကားလဲပမာစကားနှင့်မကွာခြားလာကြ၎င်းပြင်ဝတ်ဆင်ကြသောအဝတ်အစံတို့သည်ပမာနှင့်နီးစပ်သည်ရခိုင်များဝတ်လေရှိသောအစိမ်းရင်အနီရင်စသည်များကိုမတွေ့ရရှေခီးဆက်ရအတွက်ကိုကျော်ရင်တို့လူတိုက်ကပင်စီစဉ်ပေးကြလေသည်
ကွာတန်တွေအရှိပဲရှိတောင်ကြီးမြားပေါ်တွင်ချင်းများရှိလေသည်၎င်းတို့ကြားတွင်တာသနာပြုနေသောခရစ်ယာန်ဖုန်ကြီးများမှာမော်တော်ဘုတ်များရှိလေ၏ကျွန်တော်တို့စစ်တွေအထိစီးရန်၎င်းတို့၏မော်တော်ဘုတ်တစ်စင်းကိုရကြလေသည်မော်တော်ဘုတ်ပေါ်တွင်လမ်း၌ချက်ပြုတ်စားတောက်ရန်ဆန်စီစားစသည်များကိုအပြည့်အစုံထည့်ပေးလိုက်ကြ၏ကြက်ရှင်များကိုလည်းအမိုးပေါ်မှာချင်းနှင့်ထည့်၍တင်ပေးလိုက်ကြလေသည် တမောတာစစ်တကောင်းကလာများသည်အချက်အပြုတ်လေကောင်းကြပေသည်ကျွန်တော်တို့သည်ပင်လယ်ပြင်မှာခရီးထွက်ကြရသည်မဟုတ်ရခိုင်ကမ်းခြေမှာမြစ်တို့ချောင်းငယ်တို့ဖြင့်ပြင်းညက်နေုံမကတစ်ခုနှင့်တစ်ခုဆက်နေလေသည်ဟိုဘက်ချောင်းနှင့်ဒီဘက်ချောင်းကိုအချို့သောနေရာမှာရေလက်ကြားဖြင့်ဆက်ထားလေသည်အချို့နေရာတွင်အင်ဂျင်များနှင့်ဆက်ထားသည် ထို့ကြောင့်ပင်လယ်ကမ်းရိုးတန်းအတွင်းဘက်မှာပင်မော်တော်ဘုတ်ဖြင့်အလွယ်တကူသွားနိုင်ကြပေသည်။ရံဖန်ရံခါမှသာပင်လယ်ကိုရှောင်မရဘဲဖြတ်ကူးကြရလေ၏။မော်တော်ဘုတ်နှင့်လှိုင်းလုံးကြီးများအမ်းမြဝကိုရောက်သောအခါပင်လယ်ကိုရှောင်ကွင်းမရချေ။လှိုင်းမှာအလွန်ကြီးလျက်ရှိ၏။လှိုင်းလုံးကြီးများမှာ ကျွန်တော်တို့၏မော်တော်ဘုတ်ကလေးကိုဝါမျိုတော်မရောင်ထင်ရ၏။တို့ရတွင်မကြာမီမော်တော်ဘုတ်ကလေးသည်လှိုင်းလုံးအပေါ်ရောက်သွားရာကျွန်တော်တို့ရင်ထဲတွင်အေးကနေဖြစ်သွားလေ၏။နောက်လှိုင်းလုံးအောက်ခြေသို့ရောက်သွားပြန်၏။အခြားလှိုင်းလုံးများကပြေးလာပုတ်ခတ်တော့မရောင်ထင်နေကြရပြန်လေသည်။ကျွန်တော်တို့သည်အရေးရှိကဖော့စရာရရန် တက်စီပုံးလွန်များကိုအစင်သစ်လှုပ်ထားကြလေ၏ပင်လယ်ကမ်းရိုးအတွင်းဘက်ရေလမ်းမှာအကူအရှက်အပိတ်အဆို့အကွေအကောက်အတိမ်အမွာပေါ်လာပေရာရေဝင်ကဘာဟုပင်ခေါ်နိုင်လေသည်၎င်းတို့ကိုကြည်ရင်စိတ်ရင်းနှင့်ပတ်သက်၍စိတ်ကူးဉဏ်တစ်ခုရလေသည် တောတောင်တွင်ပျောက်ကြားတိုက်ပွဲစဉ်၍ကောင်းသလိုရင်းရေဝင်ကဘာ၌ရေချောင်းပျောက်ကြားတိုက်ပွဲစဉ်နိုင်ကမြင်းမြကောင်းမြင်သည်ဂျပန်ကိုရေချောင်းပျောက်ကြားတိုက်ပွဲစဉ်နိုင်ပါကမြန်မာတို့သည်ရေချောင်းပျောက်ကြားအတက်တွင်စာအုပ်ထွင်သူများအဖြစ်ဖြင့်ထွန်းကားလာနိုင်စရာအကြောင်းရှိပေသည် လမ်းတွင်တံငါလှေများတွေ့သောအခါမော်တော်ကိုရက်၍ငားဝယ်ကြလေသည် ခေါ်တော်ချက်သောငါးဟင်းနှင့်ချမင်းဆရာသည်မှအထူးမြင်ကြပေ၏တနေရာ၌လင်မယားနှစ်ယောက်လှော်လာသောလှေတစ်စင်းကိုတွေ့ရငါးပါတလာရက်အုံးဟုကျွန်တော်တို့ကလှမ်းအော်လိုက်သည်၎င်းတို့သည်လှေကိုမရက်ကြဘာမှပြတ်မဖြစ်သဖြင့်သခင်တင်မြား၏ဆက်သားတစ်ဘက်ကရက်လေးဟုငေါက်လိုက်လေသည်ထို့အခါမိမကြီးကချုံချ၍ငိုနေသည်ကိုမြင်ရလေသည်၎င်းတို့မှာရခိုင်လူမျိုးလဲဟုတ်ဟန်မတူပေ ချင်းမျိုးတွေကတမျိုးမျိုးဖြစ်ဟန်ရှိ၏ကျွန်တော်တို့ကလကောင်းတို့အားများစွာသနာကြပြီးကဲကဲမရက်နဲ့ဘာမှမလုပ်ပါဘူးဟုဆိုရင်နှစ်သိမ့်စေရသည်လကောင်းတို့သည်တက်တုတ်ရိုက်ပြီးခြုံချိုခြုံချားတဲ့ဝင်သွားကြရခဏအတွင်းပြက်ွယ်သွားလေတော့သည်သူတို့လေကိုကျွန်တော်တို့မော်တော်ကလိုက်ချင်အောင်တော့ဘယ်နည်းနည်းမျှလိုက်ရရနိုင်ပွင့်မရှိပေ အတွင်းလမ်းမှာပင်လယ်ဝသို့ရောက်တိုင်းညွညွမိုင်းမိုင်းကျွန်းကြီးကျွန်းငယ်များကိုမြင်ရလေသည်ဟိုဟာဖြင့်ရံပြေကျွန်းဟိုဟာကစေတုတ္တရာကျွန်းစသဖြင့်ပျော်မှန်းကကြည်ကြ၏တောင်ကုန်းမြို့တွင်ခဏနားကြရလေသည်တောင်ကုန်းမြို့တွင်မြို့အုပ်လုပ်နေသူမှဥပဒင်းဆိုသူဖြစ်ရာတက္ကသိုလ်တုန်းကကျွန်တော်တို့နှင့်အတူသခင်ကျောင်းသားတအုပ်ဖြစ်ခဲ့လေသည် ယခုသူသည်ဝက်လုံတော်ရာရှိနေကြဖြစ်နေ၏ကျွန်တော်တို့သည်ဥပဒင်းနှင့်သွားတွေ့ကြလေ၏၎င်းကမြို့ချစ်စစ်ရှိသူဖြစ်၍တောင်ကုန်းမြို့အုပ်ချုပ်ရေးအဖွဲ့တွင်ခေါင်းဆောင်တအူးအနေဖြင့်ပါဝင်လေသည်ကျွန်တော်တို့သည်စစ်တွေမြို့ကိုရှောင်ကွင်းသွားရန်ဆုံးဖြတ်ထားကြလေသည်စစ်တွေတွင်ဂျပန်စစ်တပ်များရှိနေလေ၏၎င်းပြင်ဘိုယန်အောင်သည်၎င်း၏တပ်များကိုစစ်တွေနှင့်နယ်စပ်မှဆုတ်ခွာခဲ့ပြီး
Jan on Tama Agu and Yipi Nezako Jopian and Pialady. Mimbia Miaoke, Mibon Mugo, Winja Lady. Mimbia Mibonin Situruma, Pokon Lock Sign Dini Jaldi. Mibon Money, we Situ Dualuga. Pinle Pema Dwavi, Mimbiado Dualuga, a twin lama Dwaya Lady.
မြေပုံမြို့တွင်အချုပ်ထောင်ရှိရာအင်္ဂလိပ်စစ်တပ်မှထွက်ပြေးလာသောကရင်နှင့်ကလားစစ်သားအချို့ကိုစစ်တုံးပန်အဖြစ်ဖမ်းဆီးချုပ်နှောင်ထားလေသည်ကျွန်တော်တို့ဒီ၎င်းတို့ကိုတွားကြည့်ကြသည်ဘူယံအောင်နှင့်တွေ့သောအခါကျွန်တော်တို့အကြံပေးခြင်းအရဘူယံအောင်ကလွတ်ပြစ်လေသည် မြေပုံမြို့တွင်ထူးခြားသောမြမပြည်သားတယောက်ကိုတွေ့ရသည်သည်၎င်း၏ထူးခြားချက်မှာရခိုင်အမျိုးသမီးတဦးနှင့်အိမ်နောင်ကြကမြေပုံမြို့မှအခြေစိုက်၍နေထိုင်ခြင်းဖြစ်လေသည်။မင်းပြမြို့ကလေးမှာတည့်ရက်သားရလှ၏၎င်းတည်နေသောမြစ်ကလေးမှာမကျဲမကျင်းဖြစ်၏စိတ်ကန်းကိုလည်းစနစ်တကျစောက်လုပ်ထားသည်မြင်းနှင့်မလန်းမကန်တွင်တောင်တန်းကလေးတစ်ခုရှိ၏၎င်းတို့ကြားတွင်မင်းပြမြို့ကလေးတည်နေသည်မင်းပြမြို့ကလေးမှာ
ကျွန်တော်တို့ရဲ့ဘုံကြီးဘုကလေးများတဲခိုရန်အခန်းတခန်းရှိသည်ကျွန်တော်တို့အားထိုအခန်းမှာတဲခိုစေလေသည် တတရဲပေါ်များတွင်ရန်ကုန်မှမောင်ထွန်းအောင်စသောအသည့်အကျွမ်းအချို့တွေ့ရ၏မောင်ထွန်းအောင်မှာယခုရန်ကုန်စားတိုက်ကြီးတွင်စည်ရေးလုံနေလေသည်၎င်းတို့အားကျွန်တော်တို့အကြောင်းနှင့်ပတ်သက်ပြီးနှုတ်ပိတ်ကြရသည်၏ကျွန်တော်တို့အားတာဝန်ယူ၍ဆောက်ရှောက်ရသူမှာဘုံမင်းလွင်ဆိုသူဖြစ်သည်ဘုံမင်းလွင်မှာအလွန်ငယ်ရွယ်တော်လဲထက်မြက်၍ထင်ရှားသောစစ်ဘုတအုပ်ဖြစ်နေသည် သူတို့စစ်တပ်များရခိုင်ကန်ယိုးတန်းတလျှောက်ချီတက်ရသောအခါအချို့နေရာတွင်ကုန်းချောင်းချီကြရလေသည်စစ်တွင်မြို့သို့ဂျပန်အလင်းဦးရေရောက်အောင်အချို့နေရာတွင်ညမိတ်ဖဲချီတက်ခဲ့သည်ဆိုဤဘုံမင်းလွင်၏အစိုးရထိုစဉ်ကအစိုးရအရာရှိများနှင့်ဥစ္စာကျွဲဝသူများလောကတွင် BIA စစ်ဘုတို့သည်ရခိုင်ကICSလောင်းများခေကောင်းသလိုကောင်းနေကြောင်းအချို့မှာတမန်လောင်းဖမ်း၍ပင်နေကြကြောင်းသိရလေသည် တန်တွဲမြို့တွင်ဘုံမင်းကောင်ရောက်စဉ်ကအမျိုးသမီးများကပိုးတဲ့အစဉ်စမ်းရက်ပြီးမင်းကောင်စင်းဟုပင်ခေါ်တွင်စေချောင်းကြားရလေသည်ဘုံမင်းလွင်ကယခုအခါပြန်လည်ထူထောင်ရေးတက်ဒုတိယတည့်ရင်မှုဖြစ်နေ၏ထိုကြောင့်အပေါ်တက်အခန်းတစ်ခန်းတွင်ခရစ်စတန်ဖုန်းကြီးအချို့ကိုလည်းဖမ်းဆီးချုပ်နှောင်ထားလေသည်စစ်သားများသည်စစ်လေးကျင့်ကန်းကိုမှန်မှန်လောက်ကြ၏ကြားဟုခေါ်ပြီးတနက်စော့ ပေယွန်းနဲ့ထိုးဟန်ကျင့်နေကြသည်ကိုပထမဦးဆုံးမြင်ရလေသည်ကြောက်ခမန်းထိတ်ခမန်းပင်ဖြစ်ပေ၏ကျွန်တော်တို့ရောက်သောနေ့၌ဘိုးရန်အောင်တို့မရှိကြပေဘိုးရန်အောင်တည်ရင်ရှုပ်သိမ်းနေပတ်သက်ပြီးစစ်တွေရှိဂျပန်စစ်ဘက်အရာရှိများနှင့်တွားရောက်ဆွေးနွေးနေလေသည်ကျွန်တော်တို့သည်ကျောင်းသားခေါင်းဆောင်တအုပ်ဖြစ်သူကိုတာကျော်ကိုလိုက်ရှာကြသည်သူသည်မင်းပြသို့ရောက်နေသဖြင့်အလွယ်တကူနှင့်တွေ့ကြရ
Pio Nanji. A gave to the Jajama Masu Baga, to a Jo Jam Pio Biabi, India to Kodami Pilidi. Iduga a chatu maho, Pong Pout da Johu Yaku Tinshani Dudi. Pujan Aune, Swinri Boy. Pujan Anto Biala Doka, Tutana Jodrin, Swinri Babulo Jalidi. Pujan Ambama Duchi Piri, Tanoru Bama, the King So, the King Dimya, the King Dinshuini, Tanoru Pilidi. Pujan Anga, Japan Map, the Yakarega, the King So are Dujanija, a two the Pin Yakuaka, Japan in Baumita, Mabi Timbi, She Palo Yamle, Matita Pin, Mimi Isiajin, the King So are Dani Mijang, Biobialidi. Pujan Uncle, the King Lam Yama, Tuzinga, Japan Sepolo, Wissin Tayo Maga, Mose Shile, Tatapin, Shopia Simbia, Pinni Lady. Yari, a tapas a camiago, pure doca, la gang in yanari, Tantonia pini, a girobo, a drinker, down down gongs on gulamia e, shook bianpo ladi, who timmy e. The king soga, gaba a tea in the bianli lavo, gaba nature sipway, wa, nature a yenshi, a soya a chinzin, dijado, sipway jima, person nature the maru got the pet, person sentin ye, pidu ludu jiga the pepito, pidu lumia ye, sipway jido, gubian lavo, yama muchi a bound. Jawama, Pesit Jabango, Sanjin, Dolan, Jin, Api, Gabadu, Gabadaru, Pidu, Sipway, Jirin, Bawin, and Pipo, Sadi, Miago, Shimbialidi, to a chain night, Bojan, Shangon Tana, Joma, Lagawi, Damiago, Shaka, India, Neza, Majo, Dambi, Jange, Yami, who a mate of Tai.
Boyan Anga Jin and Mengo Malinabe, two tenin, name it near Yago, a cheek and pulopi, Japango Satin, take a yummy, law, melee The king so got the bomb to G, and make Nagan, Shangongo, Pianne, a kite at that appian, Piancin Yeda Loyan, the gown up, Maha Mimia, Tampian Tosses, Sinjay Night Gaiwe, Japango now Joma Dian. The king so got a jam billy di. Bojan anga, Shangong Bianli, BIA Jamia, Japan got long one land a pupil lady law, so in Liashi lady. Bojan aunt daddy, sitting with Daiman within the sedge or Dami Yashi lady. Lagondo and Nama, she can be a draw or choji a poor whim ya, a choja queer baby, we say Dimia jammy pia. ตองเด้งโกละกองแตอะตั่วคนะเด้งโกยังกงฐานะจุตุต้วยแอ่ยามิဖြစ်လေသည်တခင်ဆိုးကဂျပန်စန့်ကျင်ရေလျှို့ဝဲလုပ်ငန်းများနှင့်ပါတီလုပ်ငန်းများအတွက်ရန်ပုံငွေတောင်းခံလေသည်ကျွန်တော်တို့ကလည်းအိန္ဒိယတွားရင်စရေတောင်းကြလေသည်တခင်ဆိုးအားလျှို့ဝဲရင်းနှင့်ပါတီလုပ်ငန်းများအတွက်ငွေ9000ထုတ်ပေးလေသည် ကလကတ္တရောက်ပြီးလင်ရှေ့ဆက်အလုပ်လုပ်ဖို့ရန်ပုံငွေဒီကယူသွားဖို့မလို့နိုင်ငံခြားမှတနင်္လာအဖြစ်ရနိုင်မည်ဟုယုံကြည်ထားကြလေသည်မင်းပြတွင်တခင်ဆိုးတို့နှင့်ကျွန်တော်တို့ခွဲခြားရတော်မည်ဖြစ်လေသည်ပြည်တွင်းမှဂျပန်စန့်ကျင်ရေးလုပ်ငန်းအတွက်မြေအောက်ကလပ်စီးများတွင်ဘယ်မြို့မှဘယ်သူပါထိုက်သည်စသည်များကိုထပ်မံစုံစဉ်းစားကြရပြန်လေသည် စည်ရင်လို့ရကြည်ကြလေသည်လုပ်ငန်းအတွက်အားတက်ဖွဲ့ပင်တွေ့ရလေသည်ဘူယန်အောင်တက်ဆိုလင်ဘုံမူရန်အောင်မှစပြီးဘူဂျီဘူဂလီတက်တာရဲဘော်အားလုံးဂျပန်စန့်ကျင်ရေးလုပ်ငန်းတွင်အားတက်တရောပါမည်ဟုမှတ်ယူစရာများကိုတွေ့ရလေပြီ ကျွန်တော်ကလည်းအိန္ဒိယရောက်လင်ရောက်ချင်းချောမောစွာရောက်ကြတခင်ဆိုးတို့လူစုအားအလွယ်တကူအကြောင်းကြားနိုင်ရန်အစီအစဉ်များလုပ်ကြလေသည် ညိုထွန်းတို့လူစုမိကတာဝုံတို့ရောက်ကြပြီဟုရေဒီယိုမှလွှင့်ပြောရန်ဖြစ်လေသည်တရုတ်ပြည်သို့မရောက်ရအောင်ခရီးဆက်ရန်ကိုလည်းဆုံးဖြတ်ကြလေသည် တခင်ဆိုးနှင့်ကျွန်တော်တို့ခွဲကြတော့အခါကျွန်တော်ကကဲခမရတို့လည်းပြည်ရင်းကခမရတို့တာဝန်တွေကျေပြွန်အောင်ဆောင်ရွက်ပြီးတော့ကျွန်တော်တို့လည်းပြည်ပကကျွန်တော်တို့တာဝန်တွေကျေပြွန်ထမ်းဆောင်မယ်ဟုနှုတ်ဆက်လိုက်လေသည်တခင်ဆိုးကကျွန်တော်အားတန်ဓိဋ္ဌန်ချထားသောမျက်နှာဖြင့်တစ်ချက်ကြည့်လိုက်ပြီးနောက်ဆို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 က်နှင့်မော်တော်စီတို့ထွက်သွားလေသည် တခင်ဆိုးတို့ထွက်ခွာသွားပြီးနောက်ကျွန်တော်တို့အားနေဆက်အရဘူရန်အောင်ကလိုက်ပို့ရန်ပြောကြလေသည်ဘူရန်အောင်ကကိုညိုထွန်းရခိုင်ဝန်ကြီးဟောင်းနှင့်သူ့အကိုဦးထွန်းဝင်းအားတဆင့်တာဝန်လွှဲပေးလိုက်လေသည်ကိုညိုထွန်းကခမရတို့ကိုစိတ်အချရာဆုံးလမ်းကပို့လိုက်မယ်တို့ပင်မဲ့ပလောက်ဝအထီတော့တက်ရအောင်မယ်ဟုပြောလေသည်ပလောက်ဝမှာဂျပန်လုံးလုံးမရှိဘူး ကျွန်တော်တို့ပလောက်ဝကပြန်လာကြတာမကြသေးဘူးကြည်တက်တယ်ဟုတ်ဆိုပြီးအရက်ပလင်းတစ်လုံးထုတ်ပြသည်၎င်းအရက်ကိုပကံနဲ့ထည့်ပြီးမီးရှို့လိုက်ရာဟုံးငနေထထောက်သည်သူသည်နောက်တစ်ပကံငှဲ့ပြီးတောက်လိုက်သည်ဒါပလောက်ဝအရက်ပေါ်ပြဟုပြောကရဲလေသည်ကျွန်တော်တို့ကအိန္ဒိယပြည်သို့ဘေးရန်ကင်းစွာအထူးသဖြင့်ဂျပန်များကိုရှောင်ကွင်း၍သွားနိုင်ရန်မြန်မာပြည်မှတွင်ကြောက်စင်မှာပတိန်တာပေါင်းအထိစင်းကြရ
men bia do jok ke li bi. Men bia ma an taong ja atta, men bu atta ma ja di, men bia ma miu hao ma galetan mi ta xia, jok do ma pala wa do ta ja ya o mi, pala wa ma mo jwa atta, atta ja o mi, ta pan pala wa ma dilem me ati, ta twa ja ya le mi. English asoya ro di, yakhaing pi ma yau ten sokha twa do akha nangai ye ajin tama acho ko india pi bengala pi ne komila thong do kho saung twa chang ti ya le di min pya ma pho san pho la budhi thong ma san twon aung sa di do apin yangon ma nagani ko thon shwe ro pa twa le di
ကျွန်တော်တို့ရေးပဲကျမအိန္ဒိယပြည်သူရောက်ရင်၎င်းတို့နဲ့တွေ့ဆုံကဖက်စစ်စန့်ကျင်ရေးဘက်သို့တင်သွင်းပြီး၎င်းနောက်အိန္ဒိယအစိုးရနဲ့နားလည်မှုယူပြီးထောင်မထုတ်ကကျွန်တော်တို့လုပ်ငန်းအတွက်အသုံးပြုမည်မြန်မာပြည်သူပြန်ပို့ရန်လိုကပို့မည်ဖြစ်လေသည်ထို့ကြောင့်ရခိုင်ပြည်မှနောက်ထပ်လူခေါ်ရန်အကြံကိုဆွံ့လွှတ်ကြလေသည် ဒီပြင်တကြောင်မှာလဲနေဆက်ကိုကြော်ဖြတ်ရ၌လူနေချင်းကပို၍လုံခြုံပွဲရရှိသည်တခင်ဆိုးနှင့်တခင်တင်မြတို့မြမပြည်မဘက်သို့ပြန်သွားကြသည်မှာထောင်962ဇူလိုင်လ11ရက်နေ့ဖြစ်လေသည်နောက်တစ်နေ့ဇူလိုင်12ရက်နေ့တွင်ကျွန်တော်တို့လည်းခရီးဆက်ကြပြန်လေသည်ရခင်ကဝန်ကြီးဟောင်းဖြစ်သူကိုညိုထွန်း၏အကိုကိုထွန်းဝင်းနှင့်လိုက်သွားကြရလေသည်မင်းပြားမှာထွက်စာတွင်လှေစီးကြရ၏လီဘော်ရင် ကက်စကန်နှင့်ရိုင်ဖယ်တနတ်အများအပြားပါလာသည်ထိုစဉ်ကရခိုင်များနှင့်မွတ်စလင်များအထီကယုံဖြစ်လျက်ရှိရာမွတ်စလင်များကိုအင်္ဂလိပ်စစ်တပ်မှကလားစစ်ပြေးများကကူညီလျက်ရှိလေသည်ကျွန်တော်တို့ရောက်ချိန်၌ဘိုးရန်အောင်ကိုညိုထွန်းဦးပညာတီဟာစသည်တို့၏ဖြန့်ပြေးခြင်းကြောင့်အထီကယုံရမီငင်းသလောက်ရှိနေလေပြီတို့ရတွင်စိတ်မချရသေးဟုဆိုလေသည် ဘာပဲဖြစ်ဖြစ်ယခုလိုအခါကြီးမှာအကာအကွယ်လက်နက်များရှိထားဖို့လိုပေ၏ထို့ကြောင့်ကိုထွန်းဝင်းသည်ဘိုးရန်အောင်တပ်မှအဆိုပါလက်နက်များကိုတောင်းယူလာခဲ့ခြင်းဖြစ်လေသည်နနက်7:00နာရီလောက်တွင်ချောင်းချင်းကလေးဖြင့်လိုက်လာရင်မြို့ဟောင်းသို့ချင်းကပ်မိကြလေသည်ဗျုံးကနေတချင်းဆိုတဲ့တစ်ခုကိုမြန်မာစစ်အတပ်အနေဖြင့်ကြားလိုက်ရပေ၏ 1953ခုနှစ်လောက်စီကခေတ်စားခဲ့သောမန္တလေးမှတချင်းတစ်ပုဒ်ဖြစ်သည်ဆိုလာသူမှရခိုင်လေသမားကလေးတယောက်ဖြစ်သည်ကိုတွေ့ရ၏ရခိုင်စကားအတန်တွေကသာကြားနေရမှာယခုလိုမြမာတန်ကိုကြားလိုက်ရသောအခါထူးဆန်းသလိုဖြစ်သွားပါသည်အမှန်ကမထူးဆန်းပါရခိုင်တို့သည်အချင်းချင်းစကားပြောတော့သာရခိုင်တန်းနှင့်ပြောကြသည်တချင်းဆိုချင်းစဖက်ချင်းတရားဟောခြင်းကိုကမြမာတန်ဖြစ်မည်ပြုလေရှိကြသည် မြို့ဟောင်းနှင့်တထောက်နားရွေထမင်းစားကြ၏ရခိုင်ပြည်၏မြို့တော်ဟောင်းဖြစ်သည့်ဖြင့်ရာဇဝင်အဆောက်အအုံအချို့လည်းကြည်စရာရှိပေသည်၏ကျုံနေရမြို့ရိုးနေရများကိုအထင်အရှားတွေ့နိုင်လေသည်နန်းရင်ပြင်မျက်နှာစာဖြစ်သည်ဆိုသောနေရာသို့ရောက်သောအခါရခိုင်ရာဇဝင်မှညဖို့ဦးဆိုသောလူစွမ်းကောင်းအကြောင်းသွားသတိရမိလေသည် ထိုနေရာမှာကြောက်ပြားများခင်းထားသည်အတော်ပင်ကျဲသည်နဘေးမှာညောင်ပင်ကြီးများရှိသည်ညဖို့ဦးဆိုသောလူစွမ်းကောင်းသည်သူမခံမရက်နိုင်သောကိစ္စတစ်ခုကြောင့်သူ့ဘိုက်ကိုသူ့ဘာသာဖောက်ပြီးဦးဆွဲထုတ်ရင်ပြေးပြရာဦးကုံမှလဲတော့သည်ဟုဆိုလေသည်ညဖို့ဦးလဲကြရာကအိနေရာဖြစ်ကောင်းဤဟုမှန်းဆကြည့်ရင် ရာဇဝင်စိတ်အတော်ဝင်နေမိလေသည်ရာဇဝင်ပြလိုက်လိုလိုဟာကလေးတစ်ခုလည်းတွေ့သေးသည်မြို့ဟောင်းတွင်စစ်တွေမှာစစ်ပြေးလာသူကြေးရတဲ့အများအပြားရှိလေသည်၎င်းတို့သည်အင်တီကလေးများစင်တူဆောက်လုပ်ပြီးတည်တတ်နေကြရာစစ်တွေရက်ကွက်ဟုခေါ်ရမလောက်ဖြစ်ပေ၏ကလတန်မြင့်ကိုစံကြပြီ နေအတော်ကလေးစောင်းသွားသောအခါအရှိတ်ဆက်သွားရပြန်သည်လေမဟုတ်တော့ကြီးမော်တော်ဘုတ်တစဉ်ရပြန်လေသည်ရေချောင်းမှတချို့နေရာတွင်အလွန်တိမ်သည့်ဖြင့်မော်တော်ဘုတ်တောင့်တင်နေတတ်လေသည်တနေရာတွင်ကမရွေ့လောက်အောင်တင်နေတော့၏မောင်ကလည်းမှောင်းနေပြီစက်ကိုအစွမ်းကုန်ခုတ်ယုံနေမရမော်တော်ဘုတ်အလုတ်သမားများအားလုံးရေထဲဆင်းပြီးတွန်းကြ၏မော်တော်ဘုတ်ကမရွေ့ကိုထွန်းဝင်းစသောအင်္ဂန်ခရီးသွားအားလုံးလည်းဆင်းပြီး
Now so motor bon boma, some mount duma aba ede pito, geno de yoda, geno di. Rigo me widi. Genole, she de conchalai, she de yawi, doyan hampian gashi di, motor yidwali bi. Along be mutu compaga, sunyan dojali di. Tuni nyari, jaldo do yawi, jaldoga. Galadam yipoma di shidi, galadam yidi, shakai birin, a she zonom yipidi, tenor doma, jaldom man niwi, galadam yipiado, santa jammy pilidi. Shake ye address on the mimianje, pinsin jen, lampyangaje, sadi dogo, lonely yabia, jaldoma, donya e jaya lady. Elan a dine doabaga, Japani, yes, I do me, Jim, machine the lobbin, pupilly me. Do ya drain Japan yaga, she dead though more dog a lean yabby, Bella wado, a yaw dead jal
ဘာမို့ကျွန်တော်တို့မှာဘေးဒုက္ခတွေ့နိုင်သေးသည်ကျွန်တော်ဂျပန်တို့ကကျွန်တော်တို့အားနေဆက်တို့ဖျက်ကျော်ရင်တွေ့လင်းအစင်မရှိပင်ပြစ်တတ်နိုင်လေ၏ထို့ကြောင့်တက်နိုင်သမျှအကာအကွယ်ပြုရန်စီမံကြရလေသည်ကလတန်မြစ်ဖျားရှိကုန်းတော်ရွာတို့အရောက်ဆန်တက်ကြရမည်ဖြစ်ရာထိုရွာအထိဆေးရွက်ဝယ်ကုန်းတဲ့အဖြစ်ဟန်ဆောင်၍သွားရန်ဆုံးဖြတ်ကြလေသည်ကုန်းတော်ရွာမှတဖန်ဂူဝဆိုသောနေရာအထိသွားကြရမည်ဂူဝမှနေ၍နေဆက်ကိုကြောဖြတ်ကအိန္ဒိယပြည်ဘက်ကမော်တုတ်အထိသွားကြရမည်ထိုခရီးတစ်စက်အတွက်ကဘိန်းချမီကုန်တယ်များဟုဟန်ဆောင်ကသွားကြရလိမ့်မည်ထိုမှတပါရခိုင်နှင့်ကလာအထိကယုံကြတွင်ညက်ပါမသွားအောင်ကလည်းကြိုတင်သတိထားကြရပေသည်အိန္ဒိယပြည်ဘက်ရောက်သွားပြီးမွတ်စလင်ကလာများကလက်စားချေရင်လှုပ်လိုက်ပါကကိုကိစ္စမပြီးပဲအချင်းအနီးအသက်ဆုံးရှုံးဖို့ဘေးအန္တရာယ်ရှိလေသည်ထိုစဉ်ကကျွန်တော်တို့သည်မုတ်စိတ်မြိတ်ဖဲထားသဖြင့်အတော်ကလေးရှည်နေလေ၏တို့ရာတွင်မုတ်စိတ်မှာကြိုကျဲနိုင်ရုံမျက်မကနီးကြောင်ကြောင်အစင်းလဲရှိလေသည်တို့ရာတွင်မတက်တာပြီးဆွတ်ပင်တို့ဘမှာမွတ်စလင်တပွဲအရောက်ဆောင်ရပေတော်မည်ကြောက်တော်မှာပတိအုတ်ထုတ်တလုံးရှာပြီးယူခဲ့လေသည်သခင်တင်ရွှေကလွယ်လင့်တကူပင်တရုတ်အသွင်သို့စောင့်နိုင်ပေလိမ့်မည်သူကိုယ်တိုင်တရုတ်သွေးပါယုံမကတရုတ်နှင့်လဲတူပေသည်တနေ့နနေ့ခင်းကြောက်တော်မျိုးရှိကျွန်တော်တို့တဲခိုရာကိုထွန်းဝင်းအိမ်တွင်ထိုင်နေကြရာထူးဆန်းစွာဝတ်ဆင်ထားသောလူတယောက်ပေါက်လာလေသည်ထူးဆန်းစွာဆိုရ၌ခုခေတ်တွင်မဝတ်တော်သောအဝတ်ဟုသာဆိုလိုပါ၏ထိုသူသည်အရွယ်အားဖြင့်25နှစ်မြလောက်သာရှိပေအောင်မည်မဲပြတောင်ရှိပစိုးနှင့်ထမိန်သိန်းလိုလိုအင်းကြီးကိုဝတ်ထားလေသည်ကောင်းမှလည်းပိတ်ဖြူဖော်လုံးပေါင်းထားလေ၏နှကမ်းမွေကျင်ဆွေများလည်းရှိ၏ကိုတွန်းဝင်းနှင့်ထိုသူစကားပြောကြသောအခါရခိုင်လူပြောကြသဖြင့်ကျွန်တော်တို့နားမလည်လိုက်ချေထိုသူအကြောင်းကိုတွန်းဝင်းအားမေးကြည့်သောအခါထိုသူမှတို့ရခိုင်မွတ်စလင်ဖြစ်ကြောင်းသိရလေသည်ရခိုင်ကြီးဝါများရှိများစွာသောသူတို့သည်ထိုသူကဲ့သို့ပင်ရှေးမြန်မာစစ်စဲဝစ်စင်ဖွဲ့ထုံနီများကိုမစွန့်လွတ်ကြသေးဟုသိရပေသည်။ခေါင်းပေါင်းဖြူဖော့လုံးနှင့်တို့ရခိုင်မွတ်စလင်ကိုမြင်ရသောအခါကျွန်တော်မှပတိအုတ်ထုတ်ဆောင်း၍တို့ဘမမွတ်စလင်ဟန်ဆောင်းရင်အစီအမံကိုပင်စွန့်လွတ်လေကောင်းလေမည်လောဟုထင်မိတော်သည်။ရခိုင်တို့သည်ရှေးမြမစကားများကို၎င်းရှေးမြမယဉ်ကျေးမှုဓလေ့ထုံးစံများကို၎င်းမြမများထက်ပို၍ခိုင်မြဲစွာထိမ့်သိမ့်ထားနိုင်ကြပေ၏ထိုအချိန်ကမိုးသည်ပို၍သာတဲထန်နေလေသည်လက်ပဒန်းမှဝယ်ယူလာခဲ့သောမိုးကအင်ဂျီများကကျွန်တော်တို့အားကောင်းစွာမကာကွယ်နိုင်တော့ပေထိုကြောင့်ထီးရွက်တမျှကျဲဝန်းသောခမောက်ကြီးများကိုဝယ်ကြရလေ၏ခမောက်တချို့ကိုဖွင့်၍အထဲမှဘိုးရန်အောင်ထမယူခဲ့သောငွေတထောင်ကိုထည့်ကြလေသည်။နောက်မှပကတိအတိုင်းပြန်ချုပ်ထားလိုက်ကြပေသည်။သို့မှသာဓမြရံမှလည်းကင်းပြီးစစ်သားတွေနှင့်တွေ့လင်းလည်းအပြောက်အယိုက်မခံရဘဲရှိလိမ့်မည်။ကြောက်တော်မှတညင်သည်။ကြောက်တော်တွင်၃ည၃နှစ်နေကြရသဖြင့်ဟိုဟိုဒီဒီလှဲ့လေလှဲ့ပတ်ခွင့်လည်းရကြပေ၏။ကြောက်တော်နှင့်မြမြချင်းဆိုင်ကနဖူးတွင်တောင်ကလေးတစ်လုံးရှိသည်ထိုတောင်ပေါ်တွင်ဖျားစီတီများနှင့်ဖုန်ကြီးကြောင်များရှိပေ၏။စကိုင်းတောင်ရိုးနှင့်ခက်ဆင်းဆင်းပင်ကျွန်တော်တို့သည်ထိုတောင်ပေါ်သို့ကိုထွန်းဝင်းနှင့်အတူသွားလေကြလေ၏။ဖုန်ကြီးကြောင်များမှာတစ်ပင်ဝါပင်တို့ဖြင့်စူပြေတရားလှပေသည်။ထိုနေ့ကမိုးလဲမရွာနေခက်တာတာဖြစ်၍အထူးပျော်စရာကောင်းလာပေသည်။တင်းငင်းပင်များမှာမြွတ်နေအောင်တီးကြ၏။ကျွန်တော်စိတ်အထက်မှာမြမပြီအခြားဒေတာများတွင်ကြောက်တော်ကတညင်းသည်လောက်ကောင်းသောတညင်းသည်မရှိကြေထိုဒေတာတွင်တညင်းသည်ကိုတို့စရာလောက်ရည်သာစားသည်မဟုတ်တေးစားစားသည်လိုစားကြ၏ကိုထုံဝင်သည်တညင်းသည်များကိုအိမ်မှပြုတ်၍ထုတ်ယူခဲ့ပြီးလင်တောင်ပေါ်ရောက်သောအခါအစာပြေတဲ့ခင်းကျွေးမွေးလေသည်ဖွဲခြင်းဖန်ခြင်းလုံးဝမရှိစီပြီးအချိုပေါက်နေသည်အညာကထမ်းမင်မြင့်ကောင်းအရသာနှင့်တူပေ၏အနက်မှလည်းတညင်းသည်သောနန်သည်ဟုမပြောနိုင်တညင်းသည်နှင့်မွှေးသည်ဟုသာပြောနိုင်လေသည်ဖုန်ကြီးကြောင့်တွင်ထိုင်မိကြသောအခါ၌လည်းတညင်းသည်ပြုတ်၍ဧကံမြည်လုပ်သေးသည်ကျွန်တော်တို့မှတညင်းသည်ပါလာကြောင်းရှောက်ထား၍ငင်းပယ်လိုက်ကြရပါ၏
Down Tama Navy, a she petto, Mioji Jaya, Down Zin Atete, Down Yu Atwe Dugoda, Nia Be, Lagound Duga, Shakan Juma, Down Danji Bidi, Shin Down Jit and Niari, Zidi Pieta, the Zang Sati Miago, Dreamy Yali D, Lagound Duma, Shakan Sansa and Nijian Yang Lamu Nidigo, Dreamy Yali E, Lagound Duga, Maham Yamuni Zidini, a Sao Omia Pipe E. Gotowinga, Mahamiamunin, Manima wait in Niago, Lanu Tobiabi, Eddie Bama, Mahabandula, Cheetah Kerry, Lanjau Shirehu, Biobia Lady, Jano Dodi, a soba down tamer, a she bashi, Mahamiamuni Zedigo, Miori Puyi, Shakaimba, Dwissi Pitanari, Losiari, and Yaji Jamba did a go who shin lay me by e. Down Jamiago, your jay, Shakaim Bama, we see ye, Poo Bound Jenny, Dentu, Jiba, Yero di, Shakaim Juma, down a tattago, Jaw Piavi, Chita ya omi, Pitcha, a two delay, Senza Mili di. Sulai lasa tau jenny, any sounding, Jaw Doma, Motor Bopiame, Toke Jali di, Dim Masu do Juana, Nya e Jayali e, the a tetra, Motor Dori Miaro e. Mijanga, Jen Labi, Ye Sima alone than la e. Sebet Mordo Miada, To ye see Mugo, Santa Nambe Lemi. Jim Marin, Tenoro Deco Jado Ema, Miada, Ui Ampia Lady, Nemema alone Ladole, Lula di Mohochi. Miada Uma, go to win in Luyen Pibedi. Lagari a go and ye pier, me pias and dayan, ne neza jaw pierian, lambia don yang haja lady, lambia mia drang winaya bea me pibe, belawane, janoro jaw pier me neza dre, neja duruma, chen lumu miane, camui dayan damia pia, pamaza gane, satuary mayana in jabi, janoro corget or lambia miare, deyaldi, duro ibada zaga, piona in du pile e, lagampian, camui a chudi, shakan zaga, piona in jai. To pin, she kind lamp jam ya a jaw, lamb and do you maga, down bore dam ya ne sasaya male, pipi poya she lady, go to win it, dim my night, lamb quay jolly dee. Go to win the modoni, piancin dolly, e. Belawa do. Not the need and so so, dim mama, toqua gay jolly dee. Lead the mama. Jinle Piele Labe e, she a seed dandole, begging to gale, do, lo du gale, mia, li gale, papa lia la pitapi, linia labi di. Gladem yemma, a tet deli, jelly pi e. Painter padre, dung a moot down demia, jali to deli pi, limingo mamia the la pila lady. Dum yama, wabe mia piembe. To that same lane, ja e, a cho down capan, down gamu, down gong miare, suto, saitado, sababim, yago, minja yali e. A cho nea night, down dam yama, bambo jigo, a lega, sleep yet tadalo, piani ja e. To nea muna, sleep maga yela o, jesi, than lady. Messal dog and a puma, she de gomia at the way jazz and nijadi. A chuma, dot or jibi, kawiwi mabi, mianai lady. Dipping wabi, saint so soro jama, puigane piasin nido, she de gomiama, the bear bango mia sueta dini, do badi. She de go to coo, ouchi my janabi, she choja didi. Dopin, nene so soma, leapin santa la jaya. Yanni new wing and needwin, Belawado Jowlady, Belawadini dorset gamma, Dunkamugali pi, dipping bambam yapon only a shiny di jama, a soya asa om yanni, Dadana bu jow asa om duma, two trap bee, mugleta coop jam, jinyani jolly di, Belawase gando jano doi, lay second ni zema be, Belawam you take piaway, shut them. But piany jado, nyanny gin ni ji shuyang dodi, the pee pee rimbiao doja li dodi. Go to win season be like don in my win we deco jali di. Egladam yip yam yan lagao, janoro goo piet doja mi india name y penai lagao, san shani the pin san an enge yuge jaya, janoro dodi ancient a nyaza address santo be jali di, ancient ga. Me surely down long door a jet pupil, taking a camper, daddy. Do ya drink, and no rogue, my town ninja.
Now the nin and a sorcerer in Palawama, Lee Pian be sent at Jabian lady. Nit hobet di pema, don't go mia da she lady. Do yardre, Kailo nine do jomiani, Kanjim yagole, do ya be e. Kailo chena, di bassire, see them ya sahan to be de. The knee long low, lay see pinion is only, gong to also di yuado, yau ja e, to your dinny door down tena, sitting a galita suit, di tali di, Nama pin night, a piano zone or deliga, down tape pian nia, gong gong shilly, city de tajamindi. Gatane, mijina ja, mijin she down pia di tape piama, lute we yan I'm where machi who. Bentin maya e, do yadre, zeri desu di tali di, yaku niaga, yamamya yakai nyani do niam ho. Kamuro e di da piti, do yare, down te piawe, zeri pu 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 pu, din ni the di. Shabo do daza doka, mounza pulipi. Ain't I, Migo de Lulu nipile e, Anglimia ma wapi a di pi e, wa dai waga wake. Idi dam yarin. De long tata lauta shido, shingaun demuma, a two miabia e, putebin yari, putebin lugo, mapin yi jenny, no shetter e. Now pi dwalimbi, lagaunu no shet chinja, pyong pyong madwanai, lagaundu a lepin mauni vilemia, dami ya kai vilembi, meaning migo rugada, mounto nine bidi, tojao ain daima, migo de lulune, mipo taza di. ခမွေးတို့နဲ့ခောင်းရီတောက်ပြီးလျင်ပထမတော့တဲခိုစရာအိမ်ရှာရီမရကြခမွေးတို့ဒီကျွန်တော်တို့အားရုတ်ကျက်လက်မခံလို့ကြပြီအားနာခြင်းလည်းမရှိလက်မခံဘူးဟုဆိုလျင်ဘူးဆိုဖယုံမသိတော့ကြီးခွေးဟောင်းတန်းတွင်အဖော်ပြွေဟိုအိမ်ဒီအိမ်ရှာပွင့်ရင်နောက်ဆုံးတွင်လက်ခံမိအိမ်တအိမ်တွေ့ကြလေသည်အခန်းထဲတွင်အိမ်ရှင်များအိမ်ဝေအခန်းပြင်တွင်ကျွန်တော်တို့အိမ်ရန်ဖြစ်သည်ကျွန်တော်တို့ဘေးတွင် စီဒီတလုံးရှိလေသည်အိမ်တို့လက်ခံမိသောအခါတွင်ကခမွေးများသည်ကျွန်တော်တို့အားယင်းသည့်စွာဆက်ဆံကြလေသည်ကျွန်တော်တို့ကငွေနှစ်ချက်ထုတ်ပေးရာခေါင်ရီအိုးကြီးတစ်ခုရောက်လာလေသည်ခေါင်ရီအိုးရင်ဝါးစုပ်တန်ကလေးများစိတ်ထက်ထားပြီးကျွန်တော်တို့သာမကသူတို့ပါအားလုံးဝိုင်းတောက်ကြလေသည်မိမရောက်ကြချားနှောင်းမှုလည်းမရှိခမွေးရောက်ကြမိမများမှာအလဲပိုင်းတွင်စီးထားသောနံငယ်ပိုင်းမှတပါအခြားအဝတ်အစားမရှိကြီး အပြိုအရွယ်ကလေးများပင်ရှင်သားကိုဟာလာဟင်းလင်းထားကြလေသည်နံငယ်ပိုင်းမှာသူတို့ကိုယ်တိုင်ထိုးရက်ထားသောတိုးတောင်းသည့်တင်တိုင်းဖြစ်လေသည်ယခုထိအီရွာတို့ဂျပန်မရောက်ဖူးသေးဟုသိရလေသည်ကျွန်တော်တို့သည်နောက်တစ်နှစ်နံနက်တွင်ပင်နန်နမိတ်ကိုဖြစ်ကျော်ရမည်ဖြစ်ရာဂျပန်နှင့်ရင်ဆိုင်တိုးမိဖို့မရှိတော့ဟုစိတ်ချလက်ချမှတ်ယူနိုင်ကြလေပြီ နောက်တစ်နေ့မှာဇူလိုင်လ19ရက်ဖြစ်၏1942နှစ်အာယုံရောင်နေမတမ်းမီပဲထမင်းစားကြရလေသည်ကျွန်တော်တို့မှာပါလာသောဆံကိုခမွေးတို့အားချက်ထားစေခြင်းဖြစ်၏မြစ်စင်းကိုပင်စင်းတို့၍ချက်ထားသောခမွေးဟင်းမတပါဖွဲ့ရရာဘာမှမပါကြီးသို့တော့အမျော်အမြင်ပြည့်စုံသောမိတ်ဆွေကိုထုံးဝင်းကထောပတ်တပူထည့်ပေးလိုက်သည်ဖြင့်၎င်းအားကျေးဇူးတင်ပြီးမဆုံးနိုင်ပါဘီ ခမွေးရမှာအင်ရှင်များအားနှုတ်ဆက်ပြင်းနောက်လောင်းလေတဲ့ဇင်းနှင့်ခရီးဆက်ပြန်လေသည်ခွနနာရီခွဲများတွင်ဂူဝါသို့ရောက်ကြလေသည်ဂူဝါဆိုသည့်အတိုင်းဂူလိုင်းရှိုကွိ့များအတော်များသောနေရာဖြစ်ပေ၏၎င်းမှာတောင်ပေါ်မှတလဟောထိုးစစ်နေသောချောင်းကြီးတစ်ခုနှင့်ကလဒံမြစ်တို့တွေ့ဆုံမိရာအရက်ဖြစ်၏ကျွန်တော်တို့သည်အတန်ကြာထိုချောင်းကမတလျှောက်လိုက်ကတောင်ပေါ်သို့တက်သွားကြရမည်ဖြစ်လေသည် ကူဝါမှာလောင်းလေကိုပြန်လွတ်ကြလေ၏မကြာမီပင်မိုးကြီးပြင်းထန်စွာရွာလာလေ၏ကျွန်တော်တို့၏တွားလမ်းမှာမလွယ်ကူလှကြီးချောင်းကမ်းပါးကကွေ့ကောက်၏လမ်းတစ်လျှောက်လုံးကြောက်တုံးကြောက်ခဲချီလိုလိုဖြစ်၏ဘေးတွင်ဝါးပင်များသည့်ပိမ့်ပိတ်ပိတ်ထူထက်စွာပေါက်နေကြ၏မကြာခဏကြောက်ဆောင်များကြောက်တုံးကြီးများကိုတွေ့ရရာအချို့ကြောက်ဆောင်ကြီးများမှာမွေပပင်းကြီးများနှင့်တူပြီးကျွန်တော်တို့အားပေါက်လိုက်တော့မည် လာဟုပင်ချင်မှတ်ရလေသည်။ဝါယုံများကိုချုံလန်းနေကြသောတပင်ကြီးများမှလည်းကြက်ကလေးငကလေးများအားအုတ်ဆောင်နှင့်အုတ်ထတဲ့ကဲ့သို့ကျွန်တော်တို့အားဤတောင်တန်းတောကြီးမှလွတ်ထွက်မသွားရင်အုတ်လိုက်တော်မီအလားဟုထင်ရလေလောက်အောင်ပင်ထူထဲအရှိန်ပေးနေကြလေသည်။တို့ရရင်ကြက်
Chao sound di lagang, Wayong di lagang, the benjim ya di lagang, Nim yabi, two te a shay shidole, te tando mogo, Mahan dana in jagong, Modi, genoro tando, a yak two pa win lagong e. Lee gale, to won won't take any e. Come up below ganga, nyana guru, mo pat didi. Labatama welado, moga injim male, e mo mugo, makuka nine jobby. Chano do the injury yaya lamashao nine jaji. Bego jilia shao jaya e. Shigo jilia kui jaya e. Apogo jilia ngong jaya e. Ago jilia get a loma, the londo laga. Chow the pet gamma, a chat the pet gandu laga. The di ji swapian guja ya e. The ate so so di nyanago. Majakana toya de di. Majakanale, chara miago, gopi. Don't need all so so di muga injigo, maneji qua yu ya de di. Senai a chain laudrin, jano do di, mima a door we gabi, don't quay need on with a pay chow miale, ama jayi kebi, jano doga, a door miendo, down mia bodo, shall ni be, pi. Down boring, ludan jaya the pin, jano doga le, ludan biga, duro bassi do jilaya, a mute me lea go mia lady, lagangduma, jano do patu lani jadi, duro di, come we a mute me mia gedo be, a le banguda, tatuata dam yashi don neng a pi, jichi taja lady, uganga zabem yama, pubin jim mashi, lila dem yashi, two town ni jadi, she said darling, duro nipa bimba, dole me tinga e. Do yadrin, to rogo, me like don nea do yalti tie, to ro a matria doji, to roi a dangole, majaya robi, lambia dioga, lagang duma, chimpo mamia, pity who soe, to de dashi lumiaga, chin lumio, also de zugo, colle shido amida, pity. Mo se doali pi. The down dead, the down sin. Chano doga, the down simpi, shall me shall jaya lady. Chano do a, and now she am yazon pido a jam yama. Pio, money, chumia pity. Pio who called ole, yama be my drinny jab pilte giddy. The gampian, pio lo way on our way di moho, guide the diddy. Now pay dwelling lay, pia madonna, madawa went, pingo wing guide jaddy. Penny ya mama, wimatan yella on, bom yaddy. Shuijan ni ma, duro I anau shet da da di. Toja mana ye me ye ye jabi. Da I da lai, da I sen lai long ni jenga. Mo je, mo zero, do di di. Ingli luro, lagang dugo. Sen flies, de yin gang hu ko di. Me hu su do, da da wam nyale, piu te ji di. Ji ma wi, jang ma pwe gang do, chen da miu pi di. Lagang gu, chen pe lu hu ko li. တယ်မီမျက်နာနဲ့လက်များကိုပြားတုတ်တလို့ဝင်ရွေးတုတ်တက်သည်မျက်နာရှည်တွင်အမြဲတမ်းဝဲလျက်လိုက်ပါပြီးတုတ်ရန်အလစ်ဆောင်နေသည်လမ်းပြားဤညွန့်ကြားချက်အရာကျွန်တော်တို့သည်ဝါခတ်ကလေးများကိုင်းပြီးချင်းရက်တလို့ရက်ကြရလေ၏ဖြုတ်နှင့်ချင်ပလူတို့၏တိုက်ခိုက်ခြင်းကိုခုခံနေစဉ်ကြွက်ကအလစ်ဝင်တွေ့ပြန်သည်မြေကြီးပေါ်မျက်ကြားမှကြောက်ကြားစနစ်ဖြင့်ဝင်ရောက်တိုက်ခိုက်ရုံမကတဲ့ပင်ဝါပင်များပေါ်မှာစောင့်ရွေလေလူပေါ်တို့ခုံချကတိုက်ခိုက်တတ်သည်ကျွန်တော်ဒီအညာသားဖြစ်၏ကျွတ်ဆိုတာအောက်ရောက်မှကြားဘူးသည်ထိုစဉ်ကတိုင်အောင်တခါမှကျွတ်တယ်မခံရဘူးသေးကြီးထို့ကြောင့်ခြေတလုံးကိုကျွတ်ဝင်တွင်နေပြီးဟုတရားတော်အခါငဲတန်းပါအောင်အော်မိလေ၏လမ်းပြကြောက်ကဓာတ်နှင့်ချစ်ချပေးရသည်၎င်းပင်ကျွန်တော်စီးလာသောကင်းဘတ်ရှူရွှတ်တဲ့ဖက်နှက် ထဲသူလည်းဘဲအချင်းကဝင်လိုက်သည်မသိဝင်ရောက်၍တွေ့နေပြန်လေသည်ဖနက်တွင်သွေးတွေရွှဲနေမှတည်တော်သည်တောင်ပေါ်တွင်ခမွေးများသည်တောင်ရာကိုစူးထိုးပြီးစပားပြိုးနေသည်ကိုတွေ့ရသည်ခမွေးရောက်ကြမိမတို့သည်အလုတ်ကိုရင်မောင်းတန်းတန်းတူလုပ်ကြ၏ခမွေးအမျိုးသမီးများသည်သပင်ကိုအရင်ထားသည်မဟုတ်တည့်ရစွာပြုပြင်ထားကြ၏သူတို့သည်ဤတောင်ရိုးပေါ်တွင်တွေ့ရသောအခြားအမျိုးသမီးများကဲ့သို့ပင် တထွာတာတာနန်းငယ်ပိုင်းကလေးများကိုသာရစ်ပတ်ထားကြ၏။မြားတော်အဖြစ်ရင်သားများလှပထွားကြိုင်းကုန်၏။ကိုလုံးတံတံများမှလည်းအချိုးစားကြနာတောင်တင်းကြန့်ခိုင်ကြပေ၏။သူတို့သည်ကြောကုန်းမှတောင်ကလေးများကိုလွှဲထားတတ်ကြရာတောင်တဲတွင်ဓာစုစသည့်ရာလုတ်ကလေးများအပြင်
Zato Korea ne dudo, wadam yale bade e. Dao ya lunga yasai le lagao, sata beetamilo siji ne lagao, doyen lion, shin wadam yapi, duro amuda amudami miadra, a tele miago, toye jali di. Kamuya jam yadi le, kangando go longore, shija dida, ya e. Shimbe jim yane, jata, jwa do chi the long miago, dream yen na e. Duro miana ma. Anyaga myama sisit ji mya yi myanna ne tu be di ain ta ain twin apho ji ne ame ji de dwe ko twe myin ya chanaro bo yi u pao chai bwa yi do su do ne tu lun hla ji yi de ga hu mat ta tin myin mi le yi khan mwe yauk ja mya di chaw ma taung mya ko po tha ja di tho taung de twin da ne su mya pa le di taung ya ma lou chain twin mai ma ga a the tho de lo yauk ja ga นี่ตะเจนต้องแห่ชิ้นมะโกหลุดติขมุยโจอีอัตตมวนจ้างมุทุโลยิลัณณกะลิยามะกาโยลาอีชีหองจาอีจ้วยนวามะมวยหมู่เยโกอะเลอะลุไม่หลุดจาติจีอะเมไลชิ้นติณีเซนวันจ้างมุลงงานบ่ฮู้จ่อติไตอองอะเมไลลงงานโกคงปุณีเซเมญโนจะเซผิ่อี สักกองส่ายกองมะมะฉิซ้วนหน่ายดีไอ้ดีอาสานีอีไอ้ดีนี่แหละตะเฉ็ดตีหลอกตวินยั่วตวยาโตยောက်จะเลยดีตอตอเป็นตะตายายากะลีผิดอียั่วเบ้เป็ดเลโกยั่ววายเลแซ่งยีช้องกะลีมะจะเซ็นนี่ดีโตยาริงเยวั่วยวยบั่วถะนี่ดอเนียมะชิจีไอ้มะมาเลอีดีต้าชิอะช้าไอ้มะนี่ดู Short a mean than the chow mia ma babe, wapin, chilo tali di. Ijuaga, janodu, a yaw doja yami pito, mordo ni gua ja kayita wa kemma, tishi di. Ijuari, mordo, said jadwin, neze jowdai saita di. Ain't a ma, come we a poor de yoga, bear a chinwin, neze jowdendu, janodu, yawdan nami lehu meja ya, a poor old di, ain't a bien trivi gangin go moji e. ကောင်းကင်ပြင်တွင်ပါလွာသောမိုးသားတိမ်တိုက်တို့သည်ပြန့်ကျဲသွားလာနေကြသဖြင့်နေကြီးကျိုးကြပေါ်တတ်သည်တိမ်လွာနောက်ွယ်ရှိနေဝန်ဝိုးဝါးလည်းထင်ရှားစွာမြင်နိုင်လေသည်အဖိုးအိုသည်ကောင်းကင်တနေရာသို့လက်ညွန့်ညွန့်ပြပြီးနေအဲ့ဒီရောက်တော့နေဆက်ကြောက်တန်ကိုကပ်မိကြလိမ့်မည်ဟုဆိုလေ၏ သူတို့အဖိုးကတဘာဝတာလင်နေစဉ်ရင်းနှီး၍နေရသောနာယင်သည် ကျွန်တော်တို့သည်စံချောင်းကလေးကိုကြော့ပြတ်ထားသောတံတားပေါ်တွင်ခဏနားလိုဤဂျပန်နောက်ကလိုက်လာမည်ကိုလည်းမစိုးရိမ်ကြချီ၎င်းတို့လိုက်လင်လေကျွန်တော်တို့ထက်မြင့်အောင်ရှောက်နိုင်မည်မဟုတ်ရွာသေးတွင်မိများဖို့၍မိကိုလွင့်ထားသဖြင့်ဖြုတ်နှင့်တဲရင်ကောင်များလည်းတော်တော်ရှင်းဤချောင်းနာဤလုံးလုံးခရီးတစ်ထောင်မြတ်မနာပဲရှောက်ရသဖြင့်ခဏတာမြဖြစ်ဖြစ်တော်နားကျင်လေသည်တို့ရာတွင်မနာတာပြီးဆက်ရှောက်မှ မမောင်ကမော်တုတ်တို့ရောက်နိုင်ပြီ။နင်းနမိတ်ကိုဖျက်ကြော်ပြီ။ကဲဒီနေ့တော့ဒီလောက်ပါပဲเนาะနောက်တစ်ခေါက်ကြရင်ဆက်ပြီးတော့လည်းဖျက်ပြပေးသွားမယ်เนาะ။ကျေးဇူးပါရှင်တတ်တာ။